နာမည်ကျော်တဲ့ရေကျော်ပွဲစည်းကိုကျင်းပခဲ့တာနှစ်ပေါင်း50ကျော်ခဲ့ပါပြီ။ဒီပွဲစည်းကရွက်ခွက်5ခုပေါင်းပြီးကျင်းပတဲ့ပွဲစည်းလေးဖြစ်ပါတယ်။ဒီပွဲစည်းမှာတော့ဆိုင်ကပေါင်း400ဝန်းကျင်လောက်ကျင်းချင်ရောင်းချနေကြောင်းသိရပါတယ်။ပွဲတော်စီကသမဲစွာကျင်းပနိုင်မှုအတွက်ရွက်ခွက်အလိုက်တဝင်းကြီးမှုအပိုင်းကိုလည်းအခုလိုရှင်းပြပါတယ်။ကျွန်တော်တို့9ရောက်ကွယ်ဆိုကျွန်တော်ဆိုင်ကမ100ကျော်ရှိတယ်ဒါဆိုင်ကမ်ကကျွန်တော်တို့ဟိုလင်းပေါ့30ဆိုလဲ30ပေါ့9ဆိုလဲ9ပေါ့ဘူရောင်30ဆိုလဲ30ဝင်းလာတောင်ကျွကြည်တော်ဆိုလဲတတ်တတ်ပေါ့သူကလည်းသူပေါ့သူအချို့ရေပိုင်းနဲ့သူကိုချင်းတာဝန်ယူထားတယ်ပေါ့ကျွန်တော်ပြောဘာတော့မှအခက်ခဲရှိလဲဆိုအင်ဆိုင်တွေထွက်တာများတော့9ရောက်ကွယ်ကလူကဦးစားပေးရပနစ်ကဆိုင်ကမ်9ခန်းရလို့ပြော3ခန်းဖြစ်မယ်4ခန်းဖြစ်မယ်ဒါမျိုးပြညှိရတာပေါ့ဒီပွဲကြီးကဖွင့်လင်းရာသီမှာပထမဆုံးကျင်းပတဲ့ပွဲတော်ဖြစ်သလိုကြော်ကြတဲ့ပွဲတော်တစ်ခုလေးဖြစ်ပါတယ်ပွဲတော်အချိန်ကမိုးအကုန်စောင်းအကူဖြစ်တာကြောင့်ပွဲကျင်းပချိန်မှာမိုးရွာချလိရှိပေမဲ့ပွဲပြတ်သွားလိမရှိဘဲစီစီကားကနဲ့အမြဲကျင်းပနိုင်တယ်လို့လည်းပြောကြပါရယ်ဒါကြောင့်တခြားဈေးပွဲတော်တွေနဲ့မတူဘဲဒီပွဲတော်ကိုလာရောက်ရောင်းချသူတွေထဲမှာကွန်ဖီစီအစ်စ်မိတ်ဆက်ချင်သူတွေရှိသလိုနည်းမြရပြီးသားကုန်စီတွေလည်းလာရောက်ရောင်းချနေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီပွဲစည်းကတော့ရောင်းတစ်မြို့လုံးလာတဲ့ပွဲစည်းပေါ့နော်ရောင်းတစ်မြို့လာပွဲစည်းဆိုတော့ဒီမှာကျညာလိုက်ရင်တော့လူတွေလည်းပူပြီးပြင်နောက်ခုကလည်းစီချိုလိုခွေးတို့ကအားဖြစ်ကြတဲ့အခါကျတော့တခြားမပါတာတော့စီချိုမားတွေတော့တောက်လို့ရတယ်လို့ပေါ့လေအဲ့ဒါကြောင့်မလို့ပို့ပြီးတော့ပြည်စီချင်ဒီချိုမှာအဲ့ဒါကြောင့်လားကျညာတာပါဒီနှစ်ကဖတ်စီရောလို့ဒီပွဲစည်းဆိုလို့ရှိရင်တော့ဒီရေချော်မှာတစ်နှစ်တစ်ခါရောင်းတယ်နောက်လမ်းမြောပွဲတွေမှာလည်းတစ်နှစ်တစ်ခါရောင်းပါတယ်ပွဲစဉ်ကတော့ဒီပွဲကြီးတွေလောက်ပဲလိုက်ရောက်တာအများဆုံးက10ပွဲလောက်ပဲလိုက်ရောက်ပါတယ်။ကျန်တာတော့ဆိုင်ရှိတယ်ဆိုင်ထိုင်ပါပွဲတော်ရက်ကိုအော်တိုဘာလ21ရက်နေ့ကနေစပြီး25ရက်နေ့ထိကျင်းပသွားမှာဖြစ်ပြီးအချိန်ကတော့ညနေ9:00ကနေည17:00အထိကျင်းပသွားမယ်လို့သိရပါတယ်ရှင်။